ကဲပညာရေးလောကတဲ့ကို AI ဝင်လာတာဒါကအရာအလုံးရဲ့ညီကုန်းပဲလားဒါမှမဟုတ်အချီးမဆုံးတော်လန်ရေးတကူရဲ့အစဖြိုခြင်းလားဒီမိခုံးကတော်တော်စိတ်ဝင်စားဖို့ကောင်းပါတယ်အဖြေကိုအတူတူရှာကြည့်ကြတာပေါ့တခုစဉ်းစားကြည့်အောင်ပညာရေးကိုအရှင်ဟွန်းနဲ့မြင့်တင်ပေးနိုင်မယ်လျှို့ဝှက်ချက်ကြီးတစ်ခုအဲ့ဒါကိုလူတွေတီးနေခဲ့တာနှစ်ပေါင်း40တောင်ရှိပြီဆိုရင်ဘယ်လိုလုပ်မလဲဟုတ်တယ်တကယ်တီးနေခဲ့တာအဖြေကမျက်စိရှေ့မှာနဲ့အမြဲရှိနေခဲ့တာပါအဖြေကဒီမှာဒီသင်္ခေတလေးကိုကြည့်လိုက်ပါတူးစိန်ပါပညာရေးလောကရဲ့အကြီးမားဆုံးစိန်ခေါ်မှုကြီးကိုဖြည့်ရှင်းပေးနိုင်မဲ့တောချက်ကအတိအကျပြောရရင်ဒီထဲမှာပဲရှိနေတာကဲဒါဆိုပထမဆုံးပိုင်းရင်ねပညာရေးလောကရဲ့2 sigma problem ဆိုတာဘာလဲဆိုတာကိုအရင်ဆုံးလေ့လာကြည့်ကြအောင်တချို့ကဆိုတာကိုပညာရေးရဲ့အဆုံးပိုင်းတိုင်း a holy grail လို့တော့တင်စားကြတယ်ဒီနံပါတ်ကိုကြည့်လိုက်ပါ68ရာခိုင်နှုန်းဟုတ်ပါတယ်98% 2 sigma ရဲ့အစွမ်းကအဲ့ဒီလောက်ထိကိုကြီးမားပါတယ်ဒီကိစ္စက1984ခုနှစ်မှာအစခဲ့တာပညာရေးစိတ်ပညာရှင်ဘန်ဂျမင်ဘလူးမ်ကအားသင့်စရာတစ်ခုကိုတွားတွေ့လေအဲ့ဒါကဘာလဲဆိုတော့တယောက်ချင်းတီးတန့်တင်ကြားခွင့်ရတဲ့ကျောင်းသားတယောက်ဟာလေတာမန်စာသင်ခန်းထဲကကျောင်းသား68ရာခိုင်နှုန်းထက်တောင်ပိုတော်နေတယ်ဆိုတာကဲဆိုတော့မေးစရာရှိတာကဒီလောက်ကောင်းတဲ့တင်ကြားရေးပုံစံကိုလူတိုင်းအတွက်ရောဘယ်လိုလုပ်ပြီးလက်လက်မီအောင်လုပ်ပေးနိုင်မှာလဲဒါကမေးခွန်းကြီးပဲအဲ့ဒီမေခုံးအချီချီရဲ့အဖြေကိုရှာနေတော့မှပဲမျက်မှောက်ခေတ် AI ဆိုတာကြီးကပေါ်လာပြီးပညာရေးစနစ်တစ်ခုလုံးကိုအခြေခံကနေစပြီးလှောက်ခပစ်လိုက်တယ်။တင်စားရရင်တော့ဒါကအင်စာရီရဲ့ဏိဂုံးလို့တောင်ခေါ်ရမယ့်အခြေအနေမျိုးပဲတကယ်ရောလေ AI မပေါ်ခင်ငါတဲ့ကအင်စာဆိုတာရဲ့အာနိသင်ကကြနေကြတာဘယ်လိုလဲဆိုတော့2008မှာ college ကျောင်းသား 86% အတွက်အင်စာကအဆင့်တွေတက်စေခဲ့ပြီးမဲ့2019ရောက်တော့ 45% ပဲအထောက်ခုပြုတော့လေဘာလို့လဲဆိုတော့ကျောင်းသားတော်ပဲကြော်ကအဖြေတွေကို online မှာဒီအတိုင်းလိုက်ရှာနေကြလို့ပဲအင်စာရဲ့အခြေခံဥပမာကအဲ့ဒီကတည်းကရိုင်နေကြတာကြာပြီအခု AI ရောက်လာတော့အချင်းတွေကပို့ပြီးတော့တောင်တိတာသွားတယ်ဘာလို့လဲဆိုတော့ AI ရဲ့စွမ်းဆောင်ရည်တွေကအင်စာတွေအတွက်ကိုအန်ကိုက်ဖြစ်နေတာကိုဥပမာပြောရရင် AI က PDF file တွေကိုဖတ်နိုင်တယ်စာအုပ်တစ်အုပ်လုံးကိုတော့အချင်းချုံဖြစ်နိုင်တယ်ရှုပ်ရှုပ်ထွေးထွေးပို့ဆက်လေးကိုဖြည့်ရှင်းနိုင်တယ်စဉ်းစားကြည့်လေဘွယ်လွန်ကျောင်းဝင်စာမေးဝေကြီးတွေကိုတော့အသာလေးဖြည့်နိုင်တာဆိုတော့တာမန်အင်စာလေးတွေကတော့သူ့အတွက်ကလေးကစားစရာလိုဖြစ်သွားတာပေါ့ပြီးတော့အရေးကြီးဆုံးပြီးတော့အတွေ့အရအများဆုံးအင်စာဘာလဲဆိုတော့စာစီစာကုန်းပေါ့အဲ့ဒါကိုလေ AI ကအလွယ်လေးရေးပေးနိုင်မြန်ရောအစိုးစိုးအပိုင်းကဘာလဲဆိုတော့အခုမြင်နေရတဲ့စာတပုတ်ကို AI ကရေးထားတာလားလူကရေးထားတာလားဆိုတော့ကိုခွဲခြားသိနိုင်မဲ့နီးလန်းလုံးဝမရှိတော့ဘူးဆိုတော့ပါပဲအဲ့ဒီတော့အင်စာစစ်တဲ့တစ်ခုလုံးကအကြီးကျယ်ကြက်ရိုက်သွားတာပေါ့ဒါပဲခဏလေးဒီလိုအကြက်တိုင်းမျိုးဒီလိုနီးပညာအစ်စ်ကြောင့်ထိတ်လန့်ရတာမျိုးအရင်ကလည်းကြုံဖို့ပါပဲဒေချာဘူးပေါ့အလားတူထိတ်လန့်မှုတစ်ခုစီကိုပြန်တွားခြင်းအောင်လားအဲ့ဒါကတော့ကနန်းတွက်ဆက်ပေါ်လာတော့ကအရေးခင်းပါပဲကပန်ကိုရဲ့90လွန်နှစ်တွေအလဲပိုင်းလောက်ကဆိုဆရာများစု90နေရာခိုင်နှုန်းလောက်ကကနန်းတဲ့အဆက်ကိုလုံးဝမသုံးစေခြင်းနဲ့ဘူးဒါပေမဲ့အဲ့ဒီ90လွန်နှစ်တွေအကုန်ပိုင်းလောက်မှာပဲသဘောထားတွေကပြောင်းပြန်တည်ထားတယ်ဆရာ84%ကတော့စာသင်ခန်းထဲမှာသုံးကျင်လာကြတယ်အဲ့ဒီနောက်ပိုင်းတော့အခြေခံကျွမ်းကျင်မှုတွေပျောက်သွားမှလားဒါကမရှိမဖြစ်ကိရိယာတစ်ခုလားဆိုပြီးစက်ငင်းခုန်ကြရင်နဲ့တောင်ကွာ90လွန်နှစ်တွေအလဲလောက်မှာတော့အားလုံးကလက်တွေ့ကြသဘောတူညီမှုတစ်ခုရပြီးသင်ယူညွှန်တန်းတဲ့ထဲသွင်းလိုက်ကြတယ်ကြည့်လိုက်ရင်ဒါကနီးပညာအသစ်တွေပညာရေးတဲ့ဝင်လာရင်ဖြစ်တတ်တဲ့ပုံစံခွက်လို့ပဲအစမှာကြောက်တယ်ပြီးတော့ညင်းခုန်တယ်နောက်ဆုံးမှာတော့လက်ခံအသုံးချသွားကြတာပဲဒါဆိုရင် AI ကိုချင်းချောက်မှုတထူးလို့တဘောမထားတော့ပဲနဲ့တင်ယူမှုအတွက်အစွမ်းထက်တဲ့လက်တွဲဖော်တယောက်အဖြစ်ဘလို့ပြောင်းလဲတုံးချလို့ရမလဲအဲ့ဒါလေးကိုဆက်ကြည့်ကြအောင်အဓိကတော့ချက်ကတော့ AI ကိုဘလို့မေးခွန်းမေးမလဲဘလို့ခိုင်းမလဲဆိုတဲ့ prompt ပေးတဲ့နေရာမှာပဲဥပမာ AI tuition ဆရာအတွက်ဥပမာကောင်းတစ်ခုလားပြောပြပါလို့ရိုးရိုးလေးမေးရင်ယူရှိတဲ့ဘေးတစ်ခုပဲရမှာပေါ့ဒါပေမဲ့အရင်ဆုံးဥပမာတွေချရေးပြင်အဲ့ဒါတွေကိုဝေဖန်သုံးသပ်ပြင်စရာဘုတ်တစ်ခုဆွဲနောက်ဆုံးမှာအကောင်းဆုံးတစ်ခုကိုရွေးပြီးရှင်းပြဆိုပြီးအစစ်စစ်ညွှန်းကြလိုက်တဲ့အခါမှာတော့ AI ကပိုပြီးနဲ့တွေးခေါ်တာကိုတွေ့ရပါမယ်ဒီလိုအစစ်စစ်ထွေးခေါ်ခိုင်းတဲ့နည်းလမ်းကို chain of thought prompting လို့ခေါ်တဲ့ AI ကိုရှင်းရှင်းလင်းလင်းအစစ်စစ်လမ်းညွှန်ပေးလိုက်တဲ့သဘောပဲဒီလိုလုပ်လိုက်တဲ့အခါမှာ AI ကပိုပြီးတိကျတယ်ပိုပြီးအသုံးဝင်တဲ့အဖြေတွေပေးလာနိုင်တယ်အဲ့ဒီရဲ့ရလကပါလဲဆိုတော့စီချက်မှန်တိုင်း metronome လို့ရိုးရှင်းတဲ့ဥပမာအစ
လမ်းကြောင်းရှာပေးတဲ့ GPS စနစ်လိုမျိုးပိုပြီးနည်းနည်းတဲ့ဥပမာကောင်းတစ်ခုကိုသူကစဉ်းစားပေးနိုင်လာတာပဲဒီလို AI ကိုကောင်းကောင်းအသုံးချပြီးကျောင်းသားတွေကိုအရင်ကဆိုမဖြစ်နိုင်ဘူးလို့ထင်ရတဲ့ပန်းနိုင်တွေစီကိုတွန်းပို့နိုင်လာတယ်စဉ်းစားကြည့်ပါလားလုံးမဲ့အရာကိုမဖြစ်နိုင်လောက်ရီမန်းချက်ကြီးထားလိုက်ဘာလို့လဲဆိုတော့ AI ကိုအသုံးချမှာမို့လို့ပဲဆိုတဲ့ assignment မျိုးပေးလိုက်တာနဲ့ကျောင်းသားတွေရဲ့တီထွေဖန်တီးနိုင်စွမ်းတွေဘလောက်တောင်မြင့်တက်လာနိုင်မလဲ ကဲဒါဆိုရင်ဒီလိုကိရိယာအသစ်တွေကစာသင်ခန်းရဲ့အနာဂတ်ကိုဘယ်လိုပုံဖော်သွားနိုင်မလဲအကောင်းဆုံးအပြောင်းအလဲတွေကဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုဆက်ပြီးကြည့်လိုက်ကြရအောင် အနာဂတ်ရဲ့အလားအလာရှိတဲ့ပုံစံတစ်ခုကပြောင်းပြန်သင်ကြားရေးပုံစံလို့ခေါ်တယ် flip classroom ပါအရင်ပုံစံဟောင်းကဘယ်လိုလဲဆိုတော့စာသင်ခန်းထဲမှာဆရာတင်တောင်းငင်ငင်လေးထိုင်နှားထောင်တယ်ပြီးတော့အိမ်ပြန်ရောက်မှအင်စာလုပ်ပြီးလီကျင့်ရတာပုံစံအသစ်မှာတော့အဲ့ဒါကိုပြောင်းပြန်လန်လိုက်တာအိမ်မှာ AI tuition ဆရာနဲ့ဒါမှမဟုတ်ဗီဒီယိုတွေနဲ့ကိုယ့်ဘာသာအရင်သင်ယူချပြီးတော့တကယ်စာသင်ခန်းကိုရောက်တဲ့အခါမှာတော့ပူပေါင်းလို့ဆောင်ဖို့ပြဿနာတွေအတူတူဖြေရှင်းဖို့နေရာတစ်ခုအဖြစ်အသုံးချတော့မှာ AI tuition ဆရာတွေကဒီ flip classroom ပုံစံကိုအကြီးအကျယ်တော်လန်ပြောင်းလဲပေးနိုင်စွမ်းရှိတယ်ဘယ်လိုလဲဆိုတော့သူတို့ကအကြောင်းသားတယောက်ချင်းစီကိုအိမ်မှာသူတို့ရဲ့လိုအပ်ချက်နဲ့ညီသင်ကြားပေးနိုင်တယ်အဲ့ဒီအခါမှာဆရာတွေတဲ့အချင်းတွေအများကြီးပို့လာပြီးကျောင်းသားတွေနဲ့ပို့ပြီးအသိပေရှိရှိထိတွေ့ဆက်ဆံနိုင်တော့မှာပေါ့ဒါထင်မကတိဘူးဆရာတွေကိုကျောင်းသားတွေဘေးနေရာမှာအခက်အခဲဖြစ်နေလဲဆိုတာထောက်ပြပေးနိုင်တယ်လို့ပိုကောင်းကစားသင်ခန်းတွေလှုပ်ရှားမှုတွေဖန်တီးဖို့တော့ကူညီပေးနိုင်ပါသေးတယ် 5x ဒီကိန်းကတန်းကိုကြည့်လိုက်ပါဒါကဒီပညာရေးတော်လှန်ရေးရဲ့ကမ္ဘာလုံးဆိုင်ရာအကျိုးသက်ရောက်မှုဘလောက်အထိကြီးမားနိုင်တယ်လဲဆိုတာကိုပြနေတာပါပဲပါကိုဆိုလိုတာလဲဆိုတော့လိလာမှုတွေအရကဘာဘောကပညာရေးကွာရချက်ကိုဒါပိတ်နိုင်ခဲ့မယ်ဆိုရင်အဲ့ဒီကနေရလာမယ့်စီးပွားရေးတန်ဖိုးဟာဒီနေ့ကမ္ဘာ GDP စုစုပေါင်းရဲ့9ဆအထိရှိနိုင်တယ်လို့ဆိုပါတယ်။ဒါကျွန်တော်တို့အစမှပြောခဲ့တဲ့သူစီမှာ problem ကြီးကိုဖြေရှင်းနိုင်မယ်။တကယ့်ကိုရွှေရောင်အခွင့်အရေးကြီးတစ်ခုပါပဲ။ ပြီးတော့တမိုင်းမှာပထမဆုံးအကြိမ်ဖြစ်ဒီပြဿနာရဲ့အဖြစ်ဟာဈေးရန်ကြီးတဲ့ hardware နေမဟုတ်တော့ဘူးအစွမ်းထက်ပြီးလူတိုင်းနီးပါးလက်လန်းမိနိုင်တဲ့ AI ထင်နေတာပါဆိုတော့ AI tuition ဆရာတွေက2 sigma problem ကိုလူတိုင်းအတွက်ဖြေရှင်းပေးနိုင်မဲ့ခြေပြင်းပြီးတကယ်တတ်နိုင်တဲ့နည်းလမ်းတစ်ခုကိုပေးစွမ်းနေပြီထင်ပါတယ် ဒါကြောင့်နောက်ဆုံးအနေနဲ့စဉ်းစားစရာမိန့်ခွန်းတစ်ခုကတော့ဒီအပြောင်းလဲကြီးကိုလူသားအားလုံးရဲ့စွမ်းစားတွေကိုအကောင်းဆုံးမွေးမြူပေးနိုင်မဲ့လမ်းကြောင်းပေါ်ကိုကျွန်တော်တို့အားလုံးပို့ဆောင်ပေးနိုင်ကြမလားဆိုတာပါပဲအခုနေ့ကလည်းအကြီးကြီးဖြစ်တယ်လို့စင်ခေါ်မှုကလည်းအကြီးကြီးပါပဲ